ခရီးတို့အခုဒီမှာဆိုတော့ရှင်ပစ်လူလေးလည်းပြီးသွားပြီနောက်ယူဒီခါပက်လေးလည်းဆွဲပြီးသွားပြီဆိုတော့နောက်ထပ်ယူဆက်ပြီးတော့လေ့ကျင့်ကြရအောင်အရှိမပြောသလိုပေါ့အဓိကကိုမြများလေ့ကျင့်တွေကိုသက်ပို့ပြီးတော့ဆော့ဝဲကျွမ်းကျင်လေးဆိုတော့ယူဒီမှာ plain များလေးတစ်ခုထပ်ဆွဲလိုက်မယ်နော်ဆွဲနီးရတော့ယူဒီအသုံးမြူနေဒီအကုန်လုံးကတော့အတူတူပဲအဲ့တော့ယူဒီကောင်လေးကိုအပေါ်လေးနည်းနည်းဆွဲပြီးတော့တင်လိုက်မယ်နောက်ယူ plain ပြရဲ့ side ကိုကြည့်ပြန်ပြီးတော့ short ပြီးမယ်။နောက်ယူဒီ lens camera နဲ့ wide camera နဲ့ဒီခါကျယူဒီနှစ်ဆထားလိုက်မယ်။ Okay ရမနပြီးတော့မှယူဒီကောင်လေးကိုဘာလုပ်လဲဆိုတော့ crush modifier နဲ့ပြန်ပြီးတော့ဝင်ပြီးမယ်။ Now object property တဲ့ဝင်ပြီးမယ် add object cylinder add ပြီးမယ်။ကလင်နာဆိုတာက collision object ဖြစ်မယ်။ Now object property plain ပြက you cross object ဖြစ်မယ်။ Okay ပြီးမယ်။ Okay ဆိုတော့ဒီကောင်ကို simulate ပြန်လုပ်ပြီးမယ ထပ်ပြီးတော့ယူဒီအနာတက်လေးတော့ပို့ပြီးတော့ဒါကို smooth ဖြစ်မယ်ဆိုလို့ရှင်โอเคယူဘာသုံးပြီးမလဲဆိုတော့ယူအရှိမသင်ခဲ့တဲ့ modifier တွေကမှဒါကို smooth လေးတောင်းလိုက်မယ် iteration file လောက်ထားကြည့်လိုက်မယ်ဟာမလခင်ဗျာမနပြီးတော့မှယူပါလို့မလဲဆိုတော့ဒါကိုယူဒီတခြားကတ်မယ်တခြားကတ်မယ်ဆိုလို့ရှင်အကယ်၍ကွာထပ်ပြီးတော့ copy ပွားခြင်းလဲဆိုလို့ရှင်ယူဒီအရှိမပြောခဲ့တဲ့လိုမျိုးပဲ instant နဲ့ပဲပွားပေးမယ်ပြီးတော့မှယူဒီကောင်လေးကိုတခြားသုံးမယ်ဆိုလို့ရှင် material တွေတရာလဲသွားပြီးတော့ယူတခြားလေးကတ်လိုက်မယ်